Hey, sabi mi. Morning, no. Khi hai nghề. Anh em phòng thảo nó. Anh cũng anh mua dịp gì mình nhớ cho tao hề. Xin như lệch đó. Tại chỗ cháy này có mà nhìn nó mà kiếm đua cho này. Kiếm mì. Thế mẹ. Nếu mình nhà chị đeo này, emotion control của cô biểu ý chị luôn thế này. Biểu chân này. Biểu thêm mà biểu thêm anh em như bọn nó. Ta rồi. Mình hãy nào bánh sinh ra để tìm mà biểu rồi. ยังพี่เลี้ยงยามนี่เราจะช่วยเหลือกูพี่เลี้ยงยามนี่จริงๆเราทำเราได้เลยแล้วตัวหวานตาว่าลูกพี่เลี้ยงยามมาเลยกูว่ากูไปพี่มุกพี่ชี้แจงมาไปแล้วก็ยังว่ากูใช้ทำให้กูซาอะไรนี่นะกูต้องมาทำให้ละจีเอาหมดเลยอันนี้เราโมโหตาไอ้เนี่ยกูว่ากูร้องไม่ได้เต็มร้องมาเกี้ยเนี่ยวะเนาะทำไมมาตาโอ้งากูเต็มยามไหมกูเต็มยามไหมปงเต็มยามไหมส่วนสิ่งเนี่ยเต็มอะไรบ่โอ้กูเรียนเสร็จแล้วเฟซบุ๊กซาตงกาซาสวยเนาะยังผงถ่าเฮ้ยซาบิบีลาโมนิ่งนอนขี้ไห้เงี้ยยังผงถ่าเนาะไอ้กูไอ้ปูสิบยามีเยอะชะตาเฮ้ยสิ่งนี้เล็กตาลูกมาวาดีสวยหรือเปล่าไอ้ปูสิชีเนี่ยกูเหงาเต็มเต็มมาเพียงแค่กาเพียงแค่กาเอาลิมิตเพียงลงไรละเออทำไมลูก จริงๆนะลูกล่ะจริงๆนะเราไม่เข้าเปล่าทำไมเลยแต่ที่ลูกดีลูกเราได้ไปอ่ะบ่เนาะไอ้มาเจนเนาะว่าลืมอยู่เลยไม่ดีเรามาต่อยตรงเดิมเดี๋ยวจะมาเจนนะจะช่วยแต่มาแก้ชีตัวไปพิสูจน์แก้ยาวต้องมาแก้ชีอาปงเดินเดินเอาเนาะลืมอยู่บ่เอฟจุดใจเต็มพี่ดอกเอ็ดดี้ก้าวมวยนี่สุดเสียปงนี่ไปแต่เรามาเจอเดี๋ยวแฟนนี่ชาได้เลยลืมอยู่ก็ใจปฏิวิชเราเดี๋ยวหูลองได้ลูกยอมเลยลองเอากูรอปงนี่บ้านนี้มันอยู่จะเป็นเนี่
နိုင်လို့ထင်လားအဲတည်ငြိမ်တည်းလောက်တော့တည်ငြိမ်ပါရဲ့ဒါမဲ့လေဟိုလူငယ်ဆိုတခါကျရင် emotion control လို့ပြောတော့ခက်တယ်ပေါ့နော်အဲစိတ်တူတာအဲတချို့ရိုင်းနေ comment မြင်ရင်တော့ပြန်ပြောချင်တာဖြစ်မိရဲ့ဒါမဲ့အဲဉာဏ်ပညာရှင်တယောက်အနေနဲ့ emotion control လို့ပြောပို့ပြီးအရေးကြီးရဲ့လို့ထင်တယ်အာပြောချင်လဲပြောတဲ့မပြောတဲ့အဲ့လိုမျိုးပေါ့နော်ဒါဆိုအများကြီးနောက်ပိုင်းစဉ်းစားရတယ်တိတ်မပြောတော့ဘူးပေါ့အာစစချင်းတော့ကတော့အဲ့လိုမျိုးရှိရဲ့ဟိုခုဝေစားတက်ကစားဆိုပို့ပြောခံရတယ်တချို့ဆိုကိုယ်နေရလူတော်ပါကိုယ်လူပြောရတယ်မှာပေါ့နော်အာတချို့ကလည်းသူတို့ခုံယူရဲပေါ့နော်သူတို့မျိုးကလည်းဒီလိုမျိုးလေးအာလမ်းပေါ်ရောက်သွားရဲဆိုပြီးတော့အဲဒီတော့ဝမ်းနေဒါပေမဲ့အခုတော့ရေထူအားလုံးလားမသိဘူး။အော်ဒီကောင်ပြောပေါ့ဘာဆိုလူဆိုအကြိုက်ရှည်မကြိုက်တာရှည်လေအဲ့တော့ဟိုဒီတိုင်းလေးပဲထားလိုက်တော့တာပေါ့ဟုတ်ကဲ့တိတ်မကြည့်တော့ဒါတော်ရုံ negative ဆိုတိတ်မကြည့်တော့အမ်ဖြစ်ဖူးတယ်ပေါ့ဒါအဲ့လိုတအားအဲ့လိုပြောတာခံရဘူးလေအာတကယ်ချင်းရင်းနေလောက်တာအဲ့လိုဆိုအဲ့မှာတွေကကိုယ်က trauma ရှိရဆိုတော့နောက်ပါအဲ့ဟိုပေါ့ဒီလူနုပညာတော့လုပ်တဲ့အချိန်မှာ fan ကြီးပြောရပါညာဆိုပထမတော့စိတ်မကောင်းစိတ်ထိခိုက်နေပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့လည်းဟိုစိတ်ကထားတတ်သွားတဲ့အချိန်မှာလည်းအရင်ကဒီမဆိုင်တော့ဘူးတချို့ဆို6ပေါက်ထိလာပြောရဆိုလည်း block ပေးလိုက်တယ်ပေါ့နော်အဲ့လိုမျိုးပဲထားလိုက်တော့တယ်ဆိုတော့သူတို့လည်းဘယ်လောက်ပြောနိုင်မှာလဲပြောချင်တယ်လောက်ပြောပေါ့နော်အဓိကကိုမန်နေတော့အဆင်ပြေတယ်ပေါ့အဲ့လိုမျိုးပဲတွေးလိုက်တော့အဲအဲ့ဒါတွေကဖြေဘူးတဲ့ interview မှာဖြေဘူးတယ်ပေါ့နော်ပြန်မပြောချင်တော့ပြီးခဲ့ပြီဆိုတော့ဒါလည်းမေ့နေပါပြီအဓိကတော့တငယ်ချင်းရှားသွားတာပေါ့နော်တငယ်ချင်းတွေအဲ့လိုတက်ဆောက်ပေါက်တာခံရတာဆိုတော့တော်ရုံကိုအကြောင်းတိတ်မပြောဖြစ်တော့လို့ခီးပဲနေရောရဲ့အာကိုအရင်ရင်းနေရဆိုမှသာအရင်တိုင်မြင်ဖြစ်တာပေါ့နော်တော်ရုံတော်ကိစ္စဆိုတာတိတ်သေးမသိတော့ဘူးကိုဘကူပဲတယောက်တည်းပဲကြိတ်ဖြေရှင်းတာများတယ်ဒါပြဿနာဆိုလဲကိုဘကူဖြေရှင်းတယ်အဲ့လိုမျိုးပေါ့တိုင်မြင်ရတငယ်ချင်းဆိုတော့အရင်ကြီးတွေဆိုနည်းနည်းပဲရှိရပါတော့အဲမော့အာဒါအရင်ကြိတ်ခံစားတက်တဲ့ထဲတော့မပါဘူးအာပြောရမယ်ငိုချင်ငိုချလိုက်တယ်ငိုပြီးဒီ why အဲ့လိုမျိုးပေါ့နော်ထားလိုက်တယ်ဟိုဒီအလုပ်ဒီကိစ္စပေါ့နော်ဟိုငါဘာလုံနိုင်မလဲဟိုဒီလိုဖြစ်သွားငါစိတ်မကောင်းဒါပေမဲ့ဒါအောင်ငါဘယ်လိုလုံနိုင်မလဲငါဘာလုံနိုင်သေးလဲအဲ့လိုမျိုးပေါ့နော်ကိုယ့်အကူကိုတွေးကြည့်လိုက်တယ်အဲ့တော့ရှင်းချက်လာရင်ဒီမှာအဲ့လိုမျိုးပဲပြဿနာတစ်ခုဖြေရှင်းလိုက်တော့ငငယ်တော့အဲ့လိုမျိုးငိုပြီးတော့အရင်ပြိုလဲပြမနေတော့တချို့လူကကိုယ်ပြိုလဲရမြင်ချင်လို့ဒါအောင်လုပ်တာလေအဲ့တော့သူတို့ဝမ်းသာပါလို့ပြိုလဲပြမှာလေကိုယ့်အကူပဲအပြုံးမပြတ်ရှေ့ဆက်ရမှာပဲလောကကြီးမှာကိုရှာရဲထမင်းကိုစားရတာလေနော်ဘယ်သူမှထမင်းလာကြည့်အောင်မဟုတ်တာကိုအလုံးလုံးတယ်ကိုရှာရဲပတ်စံနဲ့ကိုထမင်းစားရဲအဲကိုမိဘကြွေးရဲအဲအဲ့ဒါနဲ့ပဲသွားရတာဆိုတော့နောက်ပိုင်းတိတ်ပြီးခေါင်းတွေရောမထည့်ရအောင်ပေါ့နော်ဒါပေမဲ့ကိုကိုယ်တိုင်းလည်းမှန်အောင်နေပါရောတာဟုတ်တယ်တာကိုချစ်တဲ့သူရဲ့မိန်းကလေးညာယောက်ျားလေးတိတ်မရှိဘူးဖန်နေတွေ့လိုက်အဲ့လိုမိန်းကလေးချင်းချင်းချစ်တာခံရရပေါ့နော်အဲ့လိုဆိုတော့ဟိုပျော်ရဲ့အိတ်ဖီလင်းရလေအဲ့တော့ဟိုမိန်းကလေးအနေနဲ့လေအရင်ကိုကမိန်းကလေးပဲဆိုပြီးပျော်ညံ့နေကြမလို့ဘောနော်ကိုကကိုအာတတိရှိရှိနဲ့လှုပ်ရှင်နေဆိုလှုပ်ချလိုက်လို့အရင်ဒဇုတ်တို့မဟုတ်တာကိုဒဇုတ်တို့ကြီးလှုပ်ခိုင်းတာမျိုးမဟုတ်ဘူးဘောနော်အာလှုပ်ရှင်နေဆိုလှုပ်ချလိုက်အုံနောက်နဲ့စဉ်းစားပြီးလှုပ်တင်တယ်လှုပ်ချင်တယ်ဆိုလှုပ်တာလှုပ်ချလိုက်ပေါ့နော်အဲ့လိုအရင်ပြောနေနေကြမလို့ပါဘူးမိန်းကလေးဆိုပြီးတော့လေဟုတ်
ဟုတ်အဲနှစ်သက်မှာပြည်သက်များအလုံးစိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းနဲ့ပြည့်စုံပါစေပြီးတော့တားရဲ့ကားလေး၅လပိုင်းမီလာလာဖို့ရှိပါတယ်ရှေ့ကန်နေ plus မှာပါဒါလည်းဗီဒီယိုလေးတင်နေပေးပါမယ် page ကနေအဲကားလေးမှာ character နာမည်လေးကကျတော့ဗထောက်ပါအဲဗထောက်ကို Rosie ကိုချစ်တယ်လို့ဖူးဝေးချစ်တယ်လို့ပဲချစ်ပေးကြပါအားပေးကြပါဦးလို့ပြောချင်ပါတယ်